င်္ဂလာပါရှင်။ The Daily Media ကိုရဲ့ Network Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေ၊စောင်းပါတွေ၊ဆက်သွယ်မေးမြန်းချက်တွေကိုစုစည်းတင်ဆက်ပေးနေတာဖြစ်ပါတယ်။ NMG ရဲ့ Podcast ထုတ်လင်းချက်တွေကိုဓာတ်ရိုက်နားဆင်နိုင်တယ်လို့ download လုပ်ထားပြီးအဆင်ပြေတဲ့အချိန်မှနားထောင်ရလဲရပါတယ်။ကျွန်မကစမိုင်းပါ။တင်ဆက်ပေးမယ့်သတင်းတွေကတော့ကြောက်မဲမြို့နယ်ခုံမုံရွာမှာစစ်တပ်ကပြေးလိုက်တဲ့လက်နက်ကြီးကြီးကြားရပောက်ကွဲခဲ့လို့အမျိုးသမီးတစ်ယောက်အပါအဝင်၃ယောက်တိဆုံသွားပါတယ်။မိုးကုံမြို့အရှိပိုင်းကရက်ွက်တချို့မှာစစ်တပ်ကပြေးလိုက်တဲ့လက်နက်ကြီးကြီးကြောင့်အရက်သားနေအိမ်ထိမှန်ပျက်စီးမှုတွေရှိနေပါတယ်။တနင်္လာနေ့မြို့နယ်ထဲစစ်ကောင်စီအမျိုးသက်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရပောက်ကွဲခဲ့ပြီးအမျိုးသမီးတစ်ယောက်တိဆုံသွားခဲ့ပါတယ်။တဲ့ဒီပေးပို့ချက်ထဲမှာတော့ဂရိနီပြည်မှာ KP နဲ့ Wick Pay တို့ကနေငွေထုတ်ယူရမှာထုတ်ခတ်20ရာခိုင်နှုန်းအထူးဖြတ်ခံနေရလို့ကြုံနေရတဲ့အခက်အခဲတွေနစ်နာမှုတွေအကြောင်းနဲ့တခြားစိတ်ဝင်စားစရာသတင်းတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူမေကတင်ဆက်သွားမှာပါ။ချမ်းပြည်နယ်မြောက်ပိုင်းကကြောက်မဲမြို့နယ်ခုံမုံရွာမှာစစ်ကောင်စီကပစ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ရာကြောင့်အမျိုးသမီးတစ်ယောက်အပါအဝင်၃ယောက်ပွဲချင်းပြီးတေဆုံးသွားခဲ့ပါတယ်။ကြောက်မဲမြို့နယ်ခုံမုံရွာထဲမှာဇူလိုင်လ16ရက်နေ့မနေ့ကလက်နက်ကြီးကြီးကြားရောက်ပောက်ကွဲပြီးအရက်သားတေဆုံးမှုတွေရှိခဲ့တာဖြစ်ပါတယ်။အမျိုးသမီးတစ်ယောက်အမျိုးသားနှစ်ယောက်ပွဲချင်းပြီးတေဆုံးခဲ့တယ်လို့ဒေသခံတစ်ယောက်ကပြောပါတယ်။ခုံမုံရွာတဲကတစ္ဆဝန်တဲစစ်ကောင်စီရဲ့တပ်ရင်းတွေဖြစ်တဲ့931 932တပ်တွေကနေလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာလို့ဆိုကြပါတယ်။ဒါအပြင်အဲ့ဒီနေ့မှာပဲကြောက်မဲမျိုးရက်ွက်ရှိနယ်မြေတုံးအခွန်လွတ်ဇီနာကကားဝက်ရှော့တစ်ခုရဲလဲလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့ကားတချို့မီးလောင်ကုန်ပါတယ်။ဒီမီးလောင်မှုကိုတော့ဒေသတွင်းရှိပရဟိတအသင်းအဖွဲ့တွေကပူးပေါင်းပြီးမီးငြှမ်းတက်ခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်ဇူလိုင်လ14ရက်နေ့တုန်းကလည်းစစ်တပ်ကပြစ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်အရက်သားတွေထိမှန်တန်ရာရရှိခဲ့သေးတယ်လို့ဆိုကြပါတယ်။မန္တလေးတိုင်းမိုးကုံးမြို့အရှိပိုင်းကရက်ွက်တချို့မှာစစ်ကောင်စီတပ်ကပြစ်လိုက်တဲ့လက်နက်ကြီးကြီးတွေကြောင့်အရက်သားနေအိမ်ထိမှန်ပျက်စီးမှုတွေရှိနေတယ်လို့မြို့ခံတွေကပြောပါတယ်။မနေ့ကမနေ့ပိုင်းကစလို့စစ်ကောက်စီတက်နဲ့ TNLA ဦးဆောင်တဲ့ပူပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲတွေဖြစ်ပွားနေတာလို့မြို့ခံတွေကဆိုပါတယ်။မိုးကုံမြို့အရှိပိုင်းရှိဗမွန်တုတ်တန်တန်းမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပြီးရေပူရက်ွက်ထဲမှာလည်းလက်နက်ကြီးတွေကြားရပောက်ကွဲမှုရှိခဲ့ပါတယ်။ဒါ့အပြင်စီပင်တာယာ၊ချမ်းမြင့်တာယာရက်ွက်တွေလည်းလက်နက်ကြီးကြီးတွေနဲ့ပစ်ခတ်ခံနေရတယ်လို့ဆိုပါတယ်။မိုးကုံမြို့အရှိပိုင်းမှာဇူလိုင်လဒုတိယပတ်ကစလို့တိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပြီးမဆိုးရိမ်ပုံကြီးကျောင်းပေါ်ကလည်းလက်နက်ကြီးကြီးကြားရပောက်ကွဲခဲ့လို့ကိုရင်လေးပါကြီးထိမှန်ပြီးပြန်လုံတော်မူသွားခဲ့တယ်လို့မြို့ခံတွေကဆိုပါတယ်။မိုးကုံမြို့အနောက်ပိုင်းကိုတအားတပ်ဖွဲ့ TNLA နဲ့ပူပေါင်းတပ်ဖွဲ့တွေကထိတ်ချုပ်ထားနိုင်ခဲ့ပြီးနောက်လက်ရှိမှာတော့တိုက်ပွဲတွေကမိုးကုံမြို့အရှိပိုင်းအထိပြန်လည်ဖြစ်ပွားလာနေတာဖြစ်ပါတယ်။တနင်္လာနေ့မျိုးနဲ့အရှိမော်တုံးကျေးရွာအခြေဆိုင်စစ်ကောင်စီအမြောက်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ပြီးအမျိုးသမီးတစ်ယောက်သေဆုံးသွားတယ်လို့ရွာသားတွေကပြောပါဗျ။ဇူလိုင်လ15ရက်နေ့နေ့လယ်12နာရီခွဲလောက်ကအမတ်တ136တပ်ရင်းကအရှိမော်တုံးကျေးရွာအုပ်စုတဲကကျွန်းထက်ရွာနဲ့အန်နာပြင်ရွာဘက်ကိုလက်နက်ကြီးနဲ့လေးချက်ထက်မနည်းပစ်ခတ်ခဲ့တယ်လို့ပြောပါဗျ။စစ်တပ်ကပြစ်လိုက်တဲ့လက်နက်ကြီးကြီးကြောင့်အသည့်မိတ်ဆွေနာရေးသွားဖို့ကျွန်းထိန်ရွာကိုရောက်နေတဲ့ကန်ယိုရန်နှစ်ရွာကအသက်42နှစ်အရွယ်မမီးငယ်ကြီးထိမှန်ပြီးတည်ဆုံသွားခဲ့ရဖြစ်ပါတယ်။လက်နက်ကြီးထိမှန်ခဲ့တာကြောင့်မမီးငယ်ဟာခေါင်း၊ရင်ဘတ်၊ခြေထောက်နဲ့လက်မောင်းနေရာတွေမှာဒဏ်ရာတွေပြင်းပြင်းထန်ထန်ရရှိခဲ့ပါတယ်။ဆေးရုံကိုပို့နေချိန်လမ်းမှာပဲတည်ဆုံသွားတာလို့အကူအညီပေးခဲ့သူတယောက်ကပြောပါတယ်။တိုက်ပွဲဖြစ်ပွားခြင်းမရှိဘဲအရှိမော်တုံးကျေးရွာအခြေဆိုင်အမတ်တ336တက်ရင်ကအနီးအနားကရွာတွေထဲလက်နက်ကြီးနဲ့ပစ်နေရ3ရက်ဆက်တိုက်ရှိပြီလို့ရွာသားတွေကဆိုပါတယ်
ကျွန်တော်ရဲ့ကျောင်းသားတွေကလည်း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 ကျွန်တ
ကရင်လေးစိတ်တရားအင်္ဂါနေ့ညပိုင်းကမိုက်ခွဲဖြက်စီခံလိုက်ရတာကြောင့်အဲ့ဒီလမ်းပိုင်းသွားလာလို့မရတော့ဘူးလို့ခီးသွားတွေကပြောပါတယ်။ မွန်ပြည်နယ်တထုံမြို့နယ်ကရင်လေးစိတ်ရွာမော်လမြိုင်ရန်ကုန်ကားလမ်းပေါ်ရှိကရင်လေးစိတ်တံတားမိုက်ခွဲခံရတာကြောင့်တံတားကျူးကျသွားပြီးကားကြီးတွေဖြတ်တန်းလို့မရတော့ဘူးလို့ဆိုပါတယ်။ကားလေးတွေကတော့ရွာပတ်လမ်းတွေကနေသွားနေရတယ်လို့အဲ့ဒီလမ်းပိုင်းကိုဖြတ်တန်းခဲ့တဲ့ကားသမားတယောက်ကပြောပါတယ်။ အဲ့ဒီတံတားဟာအရှိစဲပြီးအကျဲ90လေးပြီရှိတဲ့တံတားသစဉ်ဖြစ်ပြီးမိုက်ခွဲခံရတာကြောင့်တံတားသစဉ်လုံးပြူကျပျက်စီးခဲ့တာဖြစ်ပါတယ်။မိုက်ခွဲခံရတဲ့ကရင်လေးစိတ်တံတားဟာအရင်မိုက်ခွဲဖြစ်စီးခံခဲ့ရတဲ့ကျုံအိတ်တံတားနားမှာရှိတာဖြစ်ပြီးဒီတံတားဟာလည်းမော်လမြိုင်ရန်ကုန်လက်ပတ်ဆက်သွေးရေးအတွက်အရေးပါတဲ့တံတားသစဉ်ဖြစ်တယ်လို့ခီးသွားရီနဲ့ကားသမားတွေကပြောပါတယ်။ ဒီနေ့အချိန်ထိအဲ့ဒီကရင်လေးစိတ်တံတားကိုဘယ်အဖွဲ့အစည်းကမိုက်ခွဲခဲ့တယ်ဆိုတာကိုမသိရသေးပါဘူး။အဲ့ဒီတံတားအနီဝန်းကျင်မှာတော့စစ်ကောင်စီတပ်အပြင် KNU နဲ့PDF ပူးပေါင်းတပ်ဖွဲ့တွေတွာလာလှုပ်ရှားမှုတွေရှိတယ်လို့ဆိုကြပါတယ်။ စစ်တပ်ကအာဏာသိမ်းယူထားတဲ့၃နှစ်ခွဲကာလအတွင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်စုစုပေါင်း 1539 ယောက်ဖမ်းဆီးခံထားရတယ်လို့ထုတ်ပြန်ပါတယ်။စစ်ကောင်စီလက်အောက်ရှိအကျဉ်ထောင်အသီးသီးမှာနိုင်ငံရေးအကျဉ်သူအကျဉ်းသား 1924 ယောက်ဖမ်းဆီးချုံနောင်ခံထားရပြီးအဲ့ဒီထဲ NLD ပါတီဝင် 1539 ယောက်ပါဝင်တယ်လို့ဇူလိုင်လ6ရက်နေ့မှာထုတ်ပြန်ပါတယ်။ ဒီနိုင်ကျင်းတွေကိုထောင်အာဏာပိုင်တွေကမတရားညှဉ်းပန်းနှိပ်စက်မှုတွေပြုလုပ်ပြီးသက်ဆိုင်ရာထောင်အာဏာပိုင်တွေစီကနေတရားမျှတမှုရရှိရေးအတွက်တင်ပြတောင်းဆိုမှုတွေအချိန်ချင်းလုပ်ခဲ့ပေမဲ့မှန်ကန်စွာအရေးယူဆောင်ရွက်ပေးရမျိုးမရှိဘူးလို့ဆိုပါတယ်။ ဒါအပြင်ဒီလိုတင်ပြတောင်းဆိုသူတွေကိုကျူးလွန်သူထောင်အာဏာပိုင်တွေကအညှို့အတေထားပြီးပြင်းထန်စွာဝိုင်းဝန်းရိုက်နှက်ခြင်းတိုက်ပိတ်ထောက်ခတ်အရေးယူခြင်းထောင်ပြောင်းရွှေ့ခြင်းတွေကိုပြုလုပ်လို့ရှိတယ်လို့ NLD ပါတီရဲ့ထုတ်ပြန်ချက်ကဆိုပါတယ်။နိုင်ကျင်းတွေအနေနဲ့လူသားချင်းစာနာထောက်ထားမှုအခွင့်အရေးတွေလုံးဝမရတဲ့အပြင်မိသားစုနဲ့ထောင်ဝင်စာပေးမတွေ့ခြင်းထောင်ဝင်စာဖြတ်တောက်ထားတဲ့အပြင်ထောင်ထဲကအစားအသောက်တွေကလည်းကျန်းမာရေးနဲ့ကိုက်ညီမှုလုံးဝမရှိဘူးလို့ NLD ကဆိုပါတယ်။ နိုင်ကျင်းတွေအနေနဲ့ကျန်းမာရေးထိခိုက်လာကြပြီးနောက်မှာလဲလုံလောက်တဲ့ဆေးဝါးကူတမှုတွေမရရှိလို့တိတ်ဆုံးမှုတွေအောင်ရှိခဲ့တယ်လို့ဆိုပါတယ်။အခုဆက်ပြီးတည်ပြီးပို့ချက်တပုတ်ကိုနားဆင်ရဖို့ရှိပါတယ်။ ဂရီနီပြည်မှာခေပေးတဲ့ဝိတ်ပေတိုနဲ့ငွေထုတ်ယူရာမှာထုတ်ခ20ရာခိုင်နှုန်းအထိဖြတ်ခန့်နေရတဲ့အတွက်အဆင်မပြေမှုတွေနဲ့ခက်ခဲမှုတွေရှိလာနေတယ်လို့ငွေထုတ်ယူသူတွေနဲ့ငွေထုတ်ပေးနေသူတွေကပြောပါတယ်။ဘာကြောင့်ငွေထုတ်ခရီးအဆက်မတန်မြင့်တက်လာတာလဲအခက်အခဲတွေနဲ့အဆင်မပြေမှုတွေကဘာတွေလဲစတာတွေကိုမေကတင်ဆက်ထားပါတယ်။ ဘန်တွေပိတ်ထားတဲ့အတွက်ငွေသားပြန်လဲထုတ်ယူဖို့ခက်ခဲနေရကြောင်းငွေထုတ်ခမှာအဆမတန်မြင့်တက်လာရတာဖြစ်တယ်လို့ကရင်နီပြည်အတွင်းကကေပေးနေဝေပေဝင်စာမှုပေးနေသူဒေါ်မီကပြောပါတယ်။ကျွန်တော်ငွေသားရေးဆိုလို့ရှိရင်လည်းတိုင်းယူရနေရတယ်မရှိတော့ဘူးเนาะအဲဒီတော့ဆိုလို့ရှိရင်ခေပေးပန်းဆက်နေရနေပြီးတော့ခေပေးဆက်ပန်းနဲ့ဖွင့်ထားတဲ့အတွက်ကြောင့်ကျွန်တော်ဒီအနေနဲ့တစ်စိတ်ယူလ
Mwi tau kari mien ta la ra jau, se bè shang nè go gu nì bè a ma lè, a kè a kè shì la rè lù, gà yì nì bì gà se bè shang nè go gu nì bè nè du u sò mien thai gà bè o bà rè. Mwi tau tè lù a nè nè rò, a kè kè gà rò, shì la bò sò a bà lò nè rò, u bò ma gwa, se bè shang tè yò gò ngà rò gà di, u bò ma sè dèng bò lò lù mè sò lò shì yè, du gà pè bà sè nè sò yè gò bè, a ma gà ngà tàu nè rò yò, nà dàn bà sè sò tè tè yè เน่ดอยบ่เน่ดอยก็ไอ้สเปเชียลตั้วซุโลชิยดีตะเต็งอ่ะสั่นไอ้ตะไอ้เนี่ยยัดตัวเนี่ยนะกว่าอุ้มมาซีซุยเนี่ยโซจาว่าซุโหสะต้องกูสะเลวกูงาเซตาซุยเนี่ยเอาล่ะที่ปูพี่แล้วหลุโลยาล่ะบ่เนาะอะกูก็จ่าတော့ဒီဟာก็တော့โหโลโลเซ่တော့ဒီဟာပါစင်အရင်မြင့်တက်သွားတယ်ဗောနော်အဲ့ဒီအတွက်တော့ဒီအများအတွက်လုံနေရတဲ့လူတွေအတွက်တော့တိတ်တော့အဆင်မပြေဘူးဗောနော် ဒါအပြင်နိုင်ငံခြားရောက်ပြည်သူတွေကတီတွင်းကိုငွေလွှဲရမှာအခက်အခဲမရှိပေမဲ့လည်းတီတွင်းကကေပေးနဲ့ဝေပေးတို့နဲ့ငွေထုတ်ယူရမှာပေးရတဲ့ရာဂိုင်းနှုန်းမြင့်တက်နေတဲ့အတွက်ငွေထုတ်သူတွေအတွက်စိုးရိမ်ရတယ်လို့ဝန်ဆောင်မှုပေးနေသူကပြောပါတယ်စစ်ကောင်စီကပုဂ္ဂလိကဘဏ်ခွန်နှစ်ခုနဲ့ဘဏ်ပိုင်ရှင်တွေကိုအရေးယူပြီးနောက်မှာမြန်မာပြည်တွင်းရှိဘဏ်နဲ့ ATM ဇက်တွေမှာငွေထုတ်ဖို့ခက်ခဲလာပြီးကေပေးနဲ့ဝေ့ဖ်ကနေငွေသားထုတ်ယူသူများလာတဲ့အတွက်ကိုယ်စားလှယ်တချို့ကငွေထုတ်ပေးရတယ်ကိုရန်နာထားတယ်လို့သိရပါတယ် ဒီနေ့ရဲ့သတင်းအစီအစဉ်ကိုဒီမှာပဲရပ်နာမှာဖြစ်ပါတယ်။တိုင်းသားဒေသတွေထက်ကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေ၊စောင့်ပါတွေ၊ဆက်သွယ်မေးမြန်းချက်တွေကိုသတင်းမီဒီယာကွန်ရဲ့ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။သတင်းမီဒီယာကွန်ရဲ့သတင်းဌာနရဲ့ podcast ထုတ်လွှင့်ချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။